မင်္ဂလာပါရှင်။ဆရာကြီးဆရာမမိုးမိုးအင်းရရဲ့မဂ္ဂဇင်းဝတ္ထုရှင်များကိုဇက်တိုက်ဖျက်ပြနေတာပဲဖြစ်ပါတယ်။အခုတကကျွန်မဆက်ပြီးဖျက်ပြခြင်းနဲ့ဝတ္ထုရှင်လေးကတော့အချစ်ပွင့်ဦးဆိုတဲ့ဝတ္ထုရှင်လေးပဲဖြစ်ပါတယ်ရှင်။အမေနဲ့ကျွန်မသည်အသက်20တိတိကွာခြားပါသည်။အမေအသက်20တွင်ကျွန်မကိုမွေးဖွားခဲ့ခြင်းဖြင့်ရာကျွန်မ15နှစ်သမီးအရွယ်တွင်အမေအသက်က35နှစ်ဖြစ်သည်။ထိုအချိန်တွင်ကျွန်မဤဖခင်ကွယ်လွန်ခဲ့သည်။အာကိုဝါဒမရှိသောကျွန်မတို့သားမိသည်တယောက်နှင့်တယောက်စိုးတိုင်းမင်းကောင်းတိုင်းမင်းမိတ်ဆွေတငယ်ချင်းဖြင့်၎င်းညီမအရင်းတပွဲပွင့်လင်းစွာဖြင့်၎င်းတူကိုတူရင်းနှီးကျွမ်းဝင်စွာဆက်ဆံနေထိုင်ခဲ့ကြပါလေ။ကျွန်မကအပြိုးပေါ်ဝင်စွာထွားကြိုင်းကြံ့ခိုင်သည့်အရွယ်အမေကလည်းမိနေလာပါပြီးအရွယ်တည်းသဖြင့်ကျွန်မတို့ကိုညီမအရင်းဟုထင်သူများလည်းရှိနေပါလေ။ဒီလိုအထင်ခံရတာကိုလေအမေရောကျမကပါသဘောကျကြည်နပ်နေကြပါလေ။အမေသည်တူရီသောသမီးဖြစ်သူကျမအားအမဲလိုလိုအရေးတကြီးကြီးမိတတ်ခဲ့သည်။ကျမအတွက်လိုအပ်တာမှန်သမျှကိုလေအစဉ်ဖြည့်စွမ်းပေးခဲ့သည်သာဖြစ်သည်။အမေအနေဖြင့်အဖေထားရခဲ့သောပစ္စည်းဥစ္စာဝီကြီးဟူ၍မြန်မြန်ဆာဆာမရှိခဲ့သို့သောအသည့်အသည့်အောင်မြင်သောအဆူတော်တယောက်ဖြစ်နေခြင်းကြောင့်အမေသည်မုတ်ဆိုးမဘဝတွင်လည်းညှို့ညိုးငယ်ငယ်နွမ်းနွမ်းပါပါမရှိခဲ့ပါကျမသည်အမေတချင်းဆူရနောက်တကောက်ကောက်လိုက်ခဲ့သလိုအမေကလည်းကျမကိုကလေးငယ်တယောက်တပွဲအားလက်ချင်းရတိုင်းဂယုတစိုက်ရှိခဲ့သည်သာဖြစ်ပါတယ်အမေနှင့်ကျမသည်တူဖို့တူနားလည်မှုအရှိဆုံးသားအမီနှစ်ယောက်ပင်ဖြစ်ပါတယ်။သို့သောအမေနှင့်ကျမကြားမှာမမြင်နိုင်သောအတားအဆီးလေးတစ်ခုလျှို့ဝှက်ချက်လေးတစ်ခုတော့ရှိနေတယ်လို့ကျမခံစားရပါတယ်။အမေသည်သူ့စိတ်ခံစားချက်နှင့်ပတ်သက်လျင်အလုံးမင်းတူသိလျှို့ဝှက်တတ်သူဟုကျမအထင်သည်။အထူးသဖြင့်အဖေနှင့်ပတ်သက်၍ဖြစ်သည်။အဖေမကွယ်လွန်မီအသည့်ကျမတို့မိသားစုဘဝသည်အေးချမ်းသာယာစွာပင်ရှိခဲ့သည်။အဖေသည်အမေလိုအမှုပညာသမားတယောက်မဟုတ်သည့်အတိုင်းအမေပေါ်မှာတော့နားလည်ခွင့်လွန်တတ်သူတယောက်ဟုကျမထင်သည်။အဖေသည်ချမ်းသာကြွယ်ဝသူမဟုတ်တော့လေအသင့်အတင့်တော့ပြည့်စုံသူပညာရည်ချင်းရှိသူတည်ကြည်ခံရသူတယောက်ပင်ဖြစ်ပါသည်။အဖေနှင့်အမေမိတို့မိဘုံတွေ့ဆုံးလက်ထပ်ခဲ့ရသည်ကိုကျမမသိရတော့လေလူကြီးမိဘများကသဘောတူကြည်ပြူပြီးအဖေနှင့်အမေကိုယ်တိုင်ကလည်းတူဦးပေါ်တူဦးခါတီသောမြင့်ဆန်းမှုများရှိခဲ့ဖို့မရပါသို့သောကျမတိရစအရွယ်မှစ၍အဖေနှင့်အမေသည်အလွန်ချစ်ကြွမ်းဝင်သောဇနီးမောင်နှံများအဖြစ်ကြည်ကြည်နူးနူးဖလဲတကင်းနေကြသည်ကိုမမြင်ခဲ့ရပါအဖေနှင့်အမေတို့မိဘုံထိုင်မုံကအလွန်ရင်းနှီးသောမိတ်ဆွေများအဆင်သာရှိနေသည်ဟုကျမခံစားရသည်။ကျမတငယ်ချင်းတချို့ဤမိသားစုမိဘုံထိုင်မုံမျိုးကျမတို့မိသားစုတွင်မရှိခဲ့ပါ။အထူးသဖြင့်ကျမ၏ကွယ်ရာတွင်အဖေနှင့်အမေသည်တဦးနှင့်တဦးရေမောပျော်ရွှင်စွာစကားဖောင်ဖွဲ့ပြောတာမျိုးပင်ရှိပါလေသာဟုကျမတန်တရားဝင်မိသည်။အဖေသည်အမေပေါ်အနိုင်ထက်ပြုမှုဆက်ဆံပုံမျိုးအမေကလည်းအဖေကိုမထီမဲ့မြင်နေထိုင်ပုံမျိုးကိုတော့ဘယ်တော့မှမမြင်ဘူးခဲ့ပါအမေကမအားလက်တဲ့ကြားကပင်အဖေပေါ်ဝတရားမပြတ်ပြုစုခဲ့သည်ဟုကျမယုံကြည်သည်နောက်ဆုံးအဖေမှမမျှော်လင့်မဲကင်ဆာရောဂါဆွဲကတ်ကြောင်းသိရသည့်အခါအမေကမနာမနေပြုစုခဲ့ရပါသည်သို့သောအဖေနှင့်အမေကြားမှာမမြင်နိုင်စွမ်းသောစိတ်ကားမှုတစ်ခုရှိနေသည်လို့ကျမထင်ပါတယ်။ဘာကြောင့်လဲဆိုဒီကိုတော့ကျမမပြောပြတတ်ပါဘူး။ဒီနေ့မှတော့အမေကိုမင်းကြီးမှအားခဲထားပါလေ။အမေသည်ကျမအပေါ်
တခြားနေရာတွေမှာပွင့်လင်းသလောက်ဒီနေရာမှာတော့လျှို့ဝှက်တိုးသိမ့်မှုရှိနေသေးတာဖြစ်ပါတယ်။ကျမကအဖေအကြောင်းလွန်လွန်ဆွေဆွေပြောမိသည့်အခါအမေကလည်းလိုက်၍ပြောနေပုံမှာသူကိုယ်တိုင်ခံစားနေရသည့်ထက်ကျမကိုအားပေးနှစ်သိမ့်နေသည့်အတွင်ကပိုထင်ရှားနေတတ်ပါတယ်။အမေနှင့်ကျမကြားတွင်အသွေးမတူသည့်အချက်ကလေးတစ်ခုကလည်းရှိနေသည်။အမေကတော့အများပြည်သူကအတိမတ်ပြုသောအမှုပညာသည်တစ်ယောက်ဖြစ်ပြီးသူ့အမှုပညာဘဝကိုလည်းသူအလွန်မြတ်နိုးခုန်မင်းသူဖြစ်သည်။ကျမကတော့အမေလိုအစိုးရတယောက်ဤဘဝမျိုးကိုတခါမှဆွဲလန်းခုန်မင်းခြင်းမဖြစ်ခဲ့မိပါဘူး။အဖေလိုပညာတဲ့တယောက်ဖြစ်ဖို့ကသာအာတိတရှိနေတတ်ပါတယ်။ပြီးတော့အဖေလိုပင်စီကံစနစ်တည်တည်တတ်တတ်နေရသည်ကိုကျမနှစ်တတ်သည်။အမေကတော့သူ့အမှုပညာလုပ်ငန်းတွေနဲ့ထွေးလုံးရပ်ပတ်ဖြစ်နေတတ်ပြီးတခါတရံဖျို့ဖျဲဖြစ်ကြတဲ့ဆန်းနေတတ်စားတတ်သည်။ထိုခါမျိုးမှာကျမစိတ်ပြတ်မိတော့လေအမေမသိအောင်ဟန်ဆောင်နေပြီးအမေအတွက်စနစ်တကျတည်တည်တတ်တတ်ဖြစ်အောင်လိုက်ပြီးကူညီလုပ်ကင်ပေးရပါသည်အမေအခံပွဲများတွင်ဝေးရမည့်အဝတ်အစားများမထက်အောင်ခင်မီလပအောင်အချိန်မီသွားနိုင်လာနိုင်အောင်လူကြီးတယောက်လိုပူပန်လုပ်ကင်ပေးရပါသည်ကျမသည်အမေသည်ကျမလိုပင်တူရီသောသမီးဖြစ်၍အမေဘဝတွင်တခြားကူညီမိသူလည်းမရှိအမေစနစ်တကျသိသိတတာကတော့အမေနှစ်သက်သောတချင်းခွေများပဲရှိသည်ဟုဆိုရပြီဒီတချင်းခွေများထဲမှာအမေပို့ပြီးဒီဥတဆိုင်ရှိသည်ကကိုစောငိမ့်ရေးသည့်တချင်းများဟုဆိုရမည်အိမ်မှာအမေထက်တလဲလဲဖွင့်ပြီးနားထောင်တတ်သည့်ဖြင့်ကိုစောငိမ့်တချင်းများနှင့်ကျမယဉ်ပါနေပါသည်အထူးသဖြင့်မောင်မောင်ညော့ဆိုသည့်ပွင့်ဦးတချင်းကိုတော့ထက်ခါတလေကြားရတတ်ပြီးကျမအလွတ်ရနေပြီအမေကလည်းဒီတချင်းကိုပဲဓာပြရောရကော်ရာရောတိတ်ခွေရောနောက်ဆုံးကက်ဆက်ခွေအထိကူယူလာခဲ့သဖြင့်အတော်ဆွဲလန်းနှစ်သက်သည့်တချင်းတစ်ပုဒ်ဟုကျမနားလေသည်ပြီးတော့အမေကမောင်မောင်ညွတ်ဆိုသည့်မူရင်းတချင်းကိုဆွဲဆွဲမြဲမြဲနားထောင်တတ်သည်နောက်ပိုင်းခေတ်အစိုးရတွေပြန်ဆိုသည်ကိုလည်းအမေစိတ်ဝင်စားဟန်မရှိပါကျမကတော့ကိုစောငိမ့်တချင်းများကိုမန္တလေးသိန်းစောကပြန်ဆိုထားပြီကိုလည်းနှစ်ချိုက်ပါသည်အမေဤဆွဲလန်းမှုကိုပို့ပြီးခိုင်ခိုင်မာမာသိရသည့်နေ့ကတော့ကျမစိတ်မကောင်းပင်ဖြစ်ခဲ့ရပါသည်ထိုနေ့ကကျမမှာကျောင်းစာမွေးပွဲရှိနေသဖြင့်အမေအခံပွဲတစ်ခုမှာတချင်းသွားဆိုရနောက်သို့လိုက်မသွားနိုင်ခဲ့ပါသမွေးဝဲနောက်ဆုံးရဖြစ်သည့်ဖြင့်ကျောင်းမအပြန်တငယ်ချင်းများကလည်းအိမ်ကိုလိုက်လေကြသည်ကျမတို့အိမ်ကလေးမှာတားမီနှစ်ယောက်လွတ်လွတ်လပ်လပ်နေသည့်အိမ်ကလေးဖြစ်၍တငယ်ချင်းတွေကနှစ်သက်ကြသည်တငယ်ချင်းများနှင့်လွတ်လပ်ပျော်ရွှင်စွာစားတောက်စကားပြောကြပြီးအမေအခန်းထဲမှာတချင်းနားထောင်ကြပါသည်တငယ်ချင်းတစ်ယောက်ကခေဟောင်းတချင်းတွေနားထောင်ရတာပိုကောင်းတယ်ခေဟောင်းဆိုတော်တွေစူထားတာရှိရင်ဖွင့်ပြစမ်းပါဆို၍ကျမအမေနှစ်သက်သောကိုစောငိမ့်တချင်းကိုဖွင့်ပြသည်တကယ်ချင်းကကြိုက်လာကြီးရဲ့ဆိုကတိတ်ခွေလေးခဏငှားဖို့ပြောပါသည်မန္တလေးသိန်းစော်ဆိုထားတာလည်းရှိရဲ့ကောင်းတာပဲအဲ့ဒါယူသွားပါလားဟုကျမကပြောမိသေးသည်တကယ်ချင်းကမန္တလေးသိန်းစော်ကဝယ်ယူလို့ရပါတယ်ကွာကိုဒီမောင်မောင်ညွန့်ဆိုတာလေးကိုလည်းနားထောင်ခြင်းလို့ပါဆိုပြီးတောင်းဆိုနေတော့ကျမကလည်းအလုံးခင်မင်းသည့်တငယ်ချင်းမှုညင်းရမှာအာနာနေသည်လူချင်းယူသွားလေဟုဆိုကားခွင့်ပြုလိုက်ရပါသည်ထိုနေ့ကအမေပြန်ရောက်ခြင်းထို့သို့ထိုအကြောင်းကိုပြောပြမည်ဟုစိတ်ကူးထားသည်သို့သောကျမနောက်ကျခဲ့ပါသည်အမေကပြန်ရောက်ခြင်းအဝေစားလဲကအနားယူနေခြင်းကျမကအမေအစာပြေစားဖို့စီစဉ်နေသည်အမေကျမနားရောက်လာသည်ကိုပင်ကျမမသိလိုက်အလွန်ပင်ပန်းနွမ်းနေသောအမေအသွင်ကမိတ်ကပ်မပြည့်တပြည့်စပင်ကပူကယူနှင့်တမျိုးလှနေသည်ဟုကျမထင်နေစေ
အမေကကျမလက်မောင်းကိုလှမ်းကင်သည်သမီးအမေအခန်းထဲဝင်သလားအမေမျက်လုံးများကပို၍နက်မောင်းဆူးရှနေပါသည်အမေနှင့်ကျမသည်အဖေမရှိသည့်နောက်ပိုင်းပို၍ရင်းနှီးချစ်ကြည်စွာနေထိုင်ခဲ့ကြသည်မှန်တော်လဲအမေ၏ဆူးရှသောထိုမျက်ဝန်းနှက်များကိုတော့ကျမအလွန်ကြောက်သည်ဟုတ်ကဲ့တငယ်ချင်းတွေကအချင်းဟောင်းတွေနားထောင်ခြင်းနဲ့ဆိုလို့အမေနဲ့ကျမကြားမှာသတိဆန်သောဟန်တားမှုများမရှိခဲ့ပါအမေထံလာသောစာများကိုဖတ်ရှုပြီးတင့်တယ်လို့သိမ့်ပေးရတယ်လို့စာပြန်ပေးရသည်များလည်းရှိခဲ့ပါသည်အမေထံလာသောတယ်လီဖုန်းများကိုကျမကလက်ခံစကားပြောရပါသည်အမေနဲ့ချင်းဆိုသောနေရမြမထက်အောင်မမအောင်ကျမကကူညီစီစဉ်ပေးပါသည်ကျမတို့တားမိကြတွင်လျှို့ဝှက်ချက်ဟူ၍ကြီးကြီးမားမားမရှိခဲ့ပါအမေအခန်းထဲသို့ဝင်၍တခြင်းနားထောင်မိသည့်အတွက်အပြစ်ကျူးလွန်မိသည်ဟုကျမမယူဆတခုတော့ရှိပါသည်အခန်းထဲမှာလည်းအများနားထောင်နိုင်သည့်ကက်ဆက်နှင့်ခေဟောင်းတိတ်ရက်ကော်ဒါတစ်လုံးဓာတ်ဆက်သာဒီတို့ရှိနေပါသည်ကျမတို့ကအမေတိတန့်သိစေပြီးတယောက်ထဲနားထောင်တတ်သောတချင်းငွေကိုမှရွေးပြီးနားထောင်မိခဲ့ကြသည်ကိုစောငိမ့်တချင်းငွေလေးမရှိတော့ဘူးအမေအမူယာကသူ့အလွန်နှစ်သက်မမောသောအရာဝတ္ထုတစ်ခုဆုံးရှုံးပျက်စီးသွားရသည်ကိုယူကြုံမရဖြစ်နေပုံပဲဖြစ်ပေါ်နေပါသည်တချင်းကကေတီကြိုက်လွန်းလို့နာနားထောင်ခြင်းနဲ့ဆိုလိုပါမိမိသမီးပြန်တောင်းပေးပါမယ်အမေမျက်နာကတင်းမာနေစေနောက်ကိုမိမိမသိပဲဘယ်တချင်းငွေမှမယူပါနဲ့သမီးရဲ့အထူးသဖြင့်အဲ့ဒီတချင်းငွေပဲဟုတ်ကဲ့အခုလဲခဏယူပြီးလက်ပြန်တစ်ပတ်ပြန်ပေးအိုးခဏပဲဖြစ်ဖြစ်မယူရအောင်အမေကိုကျမအံ့ဩမိပါလိအမေသည်ဘာမှမဟုတ်သည့်ပစ္စည်းလေးတစ်ခုအတွက်ကျမကိုဒီမြတင်းတင်းမာမာပြောဆိုသည်မှာဒီတစ်ချိန်သာဖြစ်ပါလိမ့်ဒီနေ့မနက်အစောကြီးကျမကေတီတို့အိမ်သွားပြီးတချင်းငွေကိုပြန်ယူရသည်ဒုနေညာကအမေသည်ကိုစောငိမ့်ဤပွင့်ဦးတချင်းကိုထက်ခါတလဲနားထောင်ရင်းနောက်ဆုံးအိပ်ပျော်သွားလိမ့်သည်ကျမအမေအခန်းကိုဝင်ပြီးမိမိတ်ပေးစေအိပ်ပျော်နေသောအမေမျက်နှာကိုကြည့်မိရာမခန်းချောက်တက်သေးသောမျက်ရည်စာများကိုမြင်ရပါသည်ဒီနေ့မနက်အဖေကွယ်လွန်သည့်သုံးနှစ်မြောက်နေ့အဖြစ်ဖုန်းကြီးဆုံးကပ်ပါသည်အမေသည်အဖေအတွက်ဝတ်တရားမပြတ်နှစ်စဉ်လှုပ်ပေးမြဲပင်ဖြစ်သည်အမေသည်တည်ငြိမ်အေးဆေးစွာပင်အလူဒါနအမျှအတန်းဝေပါသည်ကျမကအဖေကိုလွမ်းဆွသတိရသဖြင့်ရဲ့ယူဝဲမိတော့လေအမေကတော့တီတီငင်းငင်းပင်ဖြစ်ပါသည်အမေအဖေကိုချစ်လိုက်အလို့ကိစ္စများပြီးစီးပြီးပကံများသိမ်းဆဲနေစဉ်ကျမကအမေကိုအမှတ်တမှတ်မေးလိုက်မိပါသည်တကယ်တော့လေကျမရင်ထဲမှာအလွန်သိစင်နေသောမေးခွန်းတစ်ခုကိုမေးလိုက်မိခြင်းသာဖြစ်ပါသည်အမေကဖြေးလေးစွာခေါင်းခါလိုက်တော့ကျမအံလဲအံအောမီသည်သို့သောအံလဲမအံအောမီအမေကထို့သို့ပြပြတသားဖြစ်သည်ကိုအံအောမီခြင်းဖြစ်ပြီးအမေအဖေကိုမချစ်ဘူးဆိုတာကျမသိနေခြင်းကြောင့်မအံအောမီပဲဖြစ်ခြင်းဖြစ်ပါလိမ့်အမေဒါဖြင့်အဖေကိုဘာဖြစ်လို့ယူတာလဲအမေတော်တော်နဲ့မဖြစ်ပကံတွေကိုနေရာတကျသိစေပြီးသမင်းစပွဲမှာထိုင်မိကြမှအမေကကျမမျက်နှာကိုစစ်စစ်ကြည့်၍စကားဆိုပါသည်လူတွေဟာငငယ်တုန်းကကိုပါကိုတကယ်လိုချင်တယ်ဆိုတာမသိကြဘူးလေကြည်လာလို့သိပြီဆိုတော့လေအားလုံးဟာဖြစ်ပြီးသွားပြီဘာမှပြန်လို့ယူလို့မရတော့ဘူးအမေကစကားကိုလေးလေးနက်နက်ပြောတော့ကျမမှအမေစကားကိုတွေးတောစဉ်းစားယူရပါသည်ဒီလိုဆိုအမေကအဖေကိုမချစ်ဖဲနဲ့ယူခဲ့တာပေါ့ဒါပေမဲ့မိမိတို့အိမ်တော်ကြီးကအများကြီးအဆင်ပြေပါတယ်သမီးရဲ့ဒါပဲဖြစ်ဖြစ်အမေကတော့
သူအိမ်တော်ကြီးဘဝကိုအစဉ်ပြေအောင်ဖန်တီးနေထိုင်ခဲ့သည်ဟုကျမနားလည်ပါသည်မိမိမှာတခြားချစ်သူရှိခဲ့လို့လားမိမိရုပ်တရက်မဖြေပြန်ပါသမီးအရွယ်ရောက်လို့လက်ထက်မဲဆိုရင်သမီးသူ့ကိုအမှန်တကယ်လက်ထက်ချင်တာဟုတ်ရဲ့လားဘဝတစ်လျှောက်လုံးလက်တွဲသွားနိုင်မဲ့လူအမှန်ဟုတ်ရဲ့လားဆိုတာစမ်းစစ်ဖို့လိုတယ်အမေအဖြေစကားကတိကျရေရာခြင်းမရှိအဖေသည်အမေဘဝအတွက်အမှန်တကယ်လက်တွဲရမဲ့သူမဟုတ်ခဲ့ပြီဘူးလားဒီအတွက်အမေသည်အစားထိုးမရသောဆုံးရှုံးမှုကိုဖြစ်ပေါ်ခံစားနေရပြီထင်သည်ဒီလိုနဲ့ပင်အမေသည်အောင်မြင်ကြောကြားသောအနုပညာရှင်တယောက်ဖြင့်ဆက်လက်ရှင်သန်ရပ်တည်နေနိုင်ခဲ့ပါသည်အမေဤထီးကျန်ဆန်သောဘဝထိုဘဝထဲမှာပင်တစုံတယောက်ကိုစိတ်ကူးဖြင့်ချစ်နေရင်ထိုအချစ်ဖြင့်ပင်အသက်ရှင်နေသည်ဟုကျမတဖြည်းဖြည်းနားလည်လာပါသည်အမေဘဝမှာတကယ်တမ်းဆွဲလန်းချစ်ခင်ခဲ့ရသူသည်မြည်သူဖြစ်နိုင်ပါသနည်းကျမဘဝကိုအမေကအတင်းအကျပ်ပုံစံသွင်းယူခြင်းမရှိခဲ့ကျမဝါသနာပါရာကိုသာဦးစားပေးခဲ့သည်ကျမသည်အမေ၏အောင်မြင်ကျော်ကြားသောဘဝကိုအားကျဂုဏ်ယူတတ်တော်လဲအမှန်တကယ်ထိုဘဝမျိုးကိုမမောခြင်းတော့မဖြစ်မိခဲ့ကျမစေတန်းကောင်းသောအခါစီးပွားရေးတက်သူကိုသာတက်ရောက်ခဲ့သည်အမေသည်ကျမအတွက်အဆစအရာရာလူလီသေးမရှိအောင်ဖြည့်စွမ်းပေးခဲ့ပါသည်ကျမနှင့်ကျမဤချစ်သူကိုမောင်အပေါ်တွင်အမေကတစုံတရာဝေဖန်ခြင်းမရှိသို့သောပညာဆုံးငန်းတန်အောင်သင်ရန်နှင့်ဘဝတလျှောက်တကယ်လက်တွဲမဲ့သူဟုတ်ရဲ့လားဆိုတာအချိန်ယူလေ့လာဖို့လူချောင်းကိုတော့ထက်လောင်းသတိပေးခဲ့သည်သမီးသူကိုတကယ်ချစ်ရဲ့လားဆိုသည့်မိဘုံကိုအမေကမကြမကြမေးလိရှိပါသည်ထိုကြောင့်ကိုပြန်ပြောသည့်အခါကိုမောင်ကမင်းရဲ့အမေဟာချစ်သူကသူ့ကိုစွန့်သွားတာမဟုတ်ဘူးသူကချစ်သူကိုစွန့်ခဲ့မိလို့နောင်တရနေတာဖြစ်လိမ့်မယ်ဟုမှတ်ချက်ချခဲ့၏အမေသည်တကယ်ပဲသူ့ချစ်သူကိုစွန့်ခွာပြီးတကယ်မချစ်နိုင်သူကိုလက်ထပ်ခဲ့မိ၍ဘဝတလျှောက်စိတ်တော့ကရောက်ခဲ့ရလေသလားအမေနှင့်ကျမသည်တူဦးနဲ့တူအချိန်ပြည့်ထိတွေ့ဆက်ဆံနေခြင်းမရှိကြသည့်အတိုင်းတယောက်စိတ်ဆန္ဒကိုတယောက်ကအမြင်လေလာကစိုးရင်ပူပင်နေကြတတ်သူများပင်ဖြစ်ပါတော့သည်အမေဘဝတလျှောက်တွင်အဖေပေါ်အိမ်နောင်ဘက်တယောက်ဖြစ်ဝတရားမပြတ်ပေါင်းသင်းဆက်ဆံခဲ့သည့်အတိုင်းချစ်သူတယောက်လိုကြည်နူးသားရစွာပျော်ပျော်ရွှင်ရွှင်နေထိုင်ခြင်းမရှိခဲ့ပြီးကိုကျမသိခဲ့ရသည်အမေတကယ်ဆွဲလန်းနှစ်သက်သူကဘသူလဲကျမသိချင်လှပါ၏အမေသည်ထင်ပေါ်ကျော်ကြားသူအမျိုးသမီးတစ်ယောက်ဖြစ်သည့်အတွက်အမေတွင်အပေါင်းအသင်းမိတ်ဆွေများလှသည်အမေနှင့်ယင်းနီးကျွမ်းဝင်စွာပေါင်းသင်းဆက်ဆံနေသူများထဲမှအမေချစ်သူဘယ်သူဖြစ်နိုင်မလဲကျမစဉ်းစားကြည့်တော့လဲမိသည့်အခါမှအဖြေမပေါ်ပါဂီတအတိုင်းဝိုင်းတွင်အမေသည်လူတော်များများနှင့်တွေးရောရှက်တင်ပြောဆိုနေထိုင်တတ်တော်လဲမယိုးမသာဆက်နွယ်နေသူများမရှိဟုကျမယုံကြည်သည်အမေသည်အနုပညာလောကတွင်နာမည်သက်ရှိသူတယောက်မဟုတ်ခဲ့ပါအမေတိတ်ခါကိုကျမအမြဲယုံကြည်ခဲ့ပါသည်အတိတ်ကာလကအမေလက်တွဲဖြုတ်ခဲ့သောချစ်သူသည်အနုပညာအတိုင်းဝန်းမှလူတယောက်မဖြစ်နိုင်ဟုကျမတွေးဆမိသည်အမေ၏ဆွေလန်းကြီးသောအဖြစ်ကြောင့်ကျမသည်အမေ၏နှလုံးသားရေရာကိုမတွေးဘဲမနေနိုင်အောင်ဖြစ်ခဲ့ရသည်အမေအချစ်ဦးကဘသူလဲဟုကျမကနောက်တလို့ပြောင်းတလို့မေးတိုင်းအမေကဘာမှမဖြေဘဲရည်ပြုံးနေသာနေခဲ့သည်အမေသည်အလွန်ဟန်ဆောင်ကောင်းသူတယောက်လဲဖြစ်နိုင်ပါသည်အမေဘဝတလျှောက်တွင်သူမချစ်သောယောက်ျားကိုအိမ်နောင်ဘက်အဖြစ်တီတဲ့ဆွဲမြဲစွာပေါင်းသင်းနေထိုင်ခဲ့ပြီးကပင်အမေဟန်ဆောင်ကောင်းလာသည်ဟုကျမထင်မိသည်အမေကအဖေပေါ်နှစ်နှစ်ကာကာချစ်ခင်ဆုံးမချင်းမရှိဆိုတာကျမသိသလိုအဖေသိပါလေစားဘူးပင်
တခါတရံတွေးမိသည်အမေနှင့်ကျမဂီတဖျော်ပြပွဲတစ်ခုကိုသွားရောက်ခရသည်နေကိုတော့ကျမမမေ့နိုင်ပါအမေသည်ထိုနေ့ကပွဲမသွားမီအလွန်ပဲစိတ်လှုပ်ရှားပူပန်စွာပြင်ဆင်ခဲ့သည်ကိုကျမမှတ်မှတ်ရရသတိရနေသည်အမေအတွက်ဖျော်ပြပွဲတွေအဲ့ခံပွဲတွေသွားရသည်မှာရိုးနေပြီဖြစ်၍အမေမှာဘယ်သောအခါမှပူပင်သောကရောက်မနေတတ်ပါအဝတ်စားကိုလည်းပွဲမစိတ်အောင်ဂယုဆိုင်ရွေးချယ်သည်ကလွဲ၍တိတ်ပြီးဦးစားပေးရွေးမနေတော့ပါအသက်အရွယ်အရတင့်တင့်အောင်အိမ်ဝင်ရအောင်ပြီးတော့တိတ်လဲခင်နောက်မကြအောင်ရွေးတတ်သည်ကလွဲ၍အလွန်အမင်းစံပြအောင်လဲဝတ်လိမရှိပါသို့သောမိမိဤကြည်လင်အင်းများသောတေးတံကတော့ပရိသတ်ကိုလွှမ်းခြုံဆွဲဆောင်နိုင်စေရှိသည်လို့ကျမယုံကြည်သည်ထိုနေ့ကအမေသည်သူဝတ်ဆင်ရမည့်အဝတ်အစားကိုဘယုတဆိုင်ရွေးချယ်နေသည်မှာမပြီးနိုင်တော့တစုံပြီးတစုံမှန်ရှိမှာကကြည်နေပြီးနောက်ဆုံးကျမကပါဝိုင်းဝန်းအကြံပြုသည့်ကြည်ပြာရန်ဝတ်စုံလေးကိုအမေရွေးချယ်ပါသည်ကျမမျက်စီထဲမှာထိုနေ့ညကအမေပြင်ဆင်ထားပုံမှာအလွန်လှပကြက်တည်ရှိနေပါသည်ဂီတဖျော်ပြပွဲကဌာနဆိုင်ရာတစ်ခု၏ရမုံငွေပွဲဖြစ်သည်အမေသည်ကျမနှင့်အတူစောစောရောက်နေသည်ဖြင့်စင်မင်းရှိကပရိသတ်တွင်ရှေ့ဆုံးနေရာမှခိတ္တထိုင်နေကြရသည်ကျမတို့ထိုင်နေစဉ်အတွင်းဌာနဆိုင်ရာလူကြီးများကလာရောက်ပြီးအဆိုတော်များကိုနှုတ်ဆက်စကားဆိုပါသည်ထိုအချိန်တွင်အကြီးအကဲဖြစ်ဟန်တူသူလူတယောက်အမေရှိရာသို့ဥတီ၍ရှောက်လာလေသည်သူအသွင်ကတီကြီးခံကြပြီးဝစားထားပုံကလည်းတက်တက်ရဲရဲနှင့်လူကောင်းတယောက်ဤတွင်ပြင်လက္ခဏာနှင့်ပြည်စုံပါသည်သူကလည်းအမေကိုအဝေးကပင်ပြုံးပြရင်းရှောက်လာနေခဲ့သည်အမေကလည်းသူ့ကိုလှမ်းမြင်ပြီးစူးစူးဆိုက်ဆိုက်ကြည့်နေသည်သူနားရောက်လာတဲ့အခါအမေကကျမလက်ကိုစုပ်ကိုင်ပြီးမတ်တက်ရက်လိုက်ပါသည်ကျမလက်ကိုစုပ်ကိုင်ထားသောအမေလက်များသည်အေးဆက်လို့နေပါကလားခက်ခက်နှွယ်နေကောင်းနေနော်ထိုလူကြီးကပြုံးရွှင်စွာနှုတ်ဆက်ပါသည်သို့သောသူ့ပြုံးနောက်ွယ်တွင်ပြို့ဝတ်သောခံစားမှုလေးတစ်ခုရှိနေသည်ဟုကျမစိတ်ထဲကအသိနေသည်နေကောင်းပါလေဥထင်ကျော်ဒါကကျမသမီးဝေဝေနွယ်လေသမီးတော်တော်တော်ကြီးပြီနော်သမီးကအမေလိုပဲလှတာပါပဲကလားဦးထင်ကျော်သည်ကျမကိုယဉ်နှီးစွာပြုံးပြပြီးလက်ကမ်းပေးသည့်ဖြင့်လက်ဆွဲနှုတ်ဆက်လိုက်ပါသည်အလိုဦးထင်ကျော်၏လက်တွေကလည်းအေးဆက်လိုပါကလားအမေသည်ဦးထင်ကျော်နှင့်တွေ့ရဖို့အတွက်အလိုမင်းစိတ်လှုပ်ရှားခဲ့သည်ကိုကျမစဉ်းစား၍ရပြီဦးထင်ကျော်ကအမေကိုအတန်ကြာစိုက်ကြည့်လျက်အမေ၏ဆွေမျိုးများနှင့်ပတ်သက်ပြီးမင်းမြန်စကားဆိုနေပါသေးသည်ကျမသိရသလောက်အမေနှင့်ဥထင်ကျော်သည်နှစ်ပေါင်းများစွာကတီကျွမ်းရင်းနှီးခဲ့ကြပြီးနောက်ပိုင်းမှာတော့အဆက်အသွယ်ရှိခဲ့ကြပုံမင်းမပေါ်ပါဒီကနေ့မှပြန်လဲစုံစည်းရခြင်းဖြစ်ပြီးဒီအတွက်သူတို့နှုတ်သည်မြည်မြမျော်လင့်ပျော်ရွှင်နေခဲ့ကြပါလေဥထင်ကျော်ကထွက်ခွာကန်နီးမှာသမီးကရောမအီလိုဂီတဝါဒနာမပါဘူးလားဟုမေးပါသည်ကျမခေါင်းခါပြလိုက်ပါသည်ဝါဒနာမပါတာပဲကောင်းပါတယ်ဟုအမေကဝင်ပြောပြီးမျက်လွှာချသွားသည်ဦးထင်ကျော်ထွက်ခွာသွားချိန်မှာအမေနှင့်ကျမဂီတဆင်မြင်းနောက်သို့ဝင်ခဲ့ကြပါသည်ထိုနေ့ညကအမေသချင်းစုပေါင်းမှာအကောင်းဆုံးအလှဆုံးဖြစ်နေသည်ကိုလည်းကျမသတိထားမိပါသည်အမေကိုကျမကနားလေပါသည်တနာလေတနာသည်အမေသည်အောင်မြင်ကြော်ကြားသည်နှင့်အမျှအမေဘဝကအထီးကျန်ဆန်းလာသည်အမေကအစွဲလန်းကြည်သည်ခံစားမှုနှဆိုင်သည်အမေလိုမိန်းမတစ်ယောက်ကသူ့တသက်မှာအချစ်ကိုတန်းတားဝါရက်မရရှိဘဲနေခဲ့ရသည်ကိုတော့ကျမစာနာတနာမိလီသည်အမေအတွက်ဘာလုပ်ပေးရမည်နည်းအမေသည်ပွင့်ဦးတချင်းကိုထက်ခါတလဲဆွဲလန်းစွာနားထောင်ရင်းသူ့အချက်ပွင့်ဦးအတွက်ယူကျုံမရဖြစ်နေပုံရလိမ့်မည်
အမေအချစ်ဦးသည်ဥထင်ကျော်ဖြစ်ခဲ့ပြီဆိုပါလင်အမေနှင့်ဥထင်ကျော်တို့ဘာကြောင့်မဆုံစည်းခဲ့ကြပါလဲ။ဥထင်ကျော်သည်အမေ၏ဂီတဝါဒနာနှင့်ပတ်သက်၍တစုံတရာကန့်ကွက်ခဲ့လေသလား။အဖေသည်အမေအပေါ်နားလည်ခွင့်လွှတ်တတ်သူတစ်ယောက်ဖြစ်ခဲ့သည်။အဖေသည်အမေဘဝအတွက်ဝါဒနာနှင့်အတူအလုတ်ကိုင်းမတူသည့်တိုင်အောင်အနှောက်ယှက်ပေးသူကန့်ကွက်ဆန့်ကျင်သူတော့မဟုတ်ခဲ့ပါဒီအတွက်လဲအမေကအဖေကိုရွေးချယ်ခဲ့ခြင်းဖြစ်ဟန်တူပေသည်ဥထင်ကျော်နှင့်တွေ့ရမည့်ရက်ပိုင်းကအမေရွှင်လန်းတွေ့ကြရခဲ့သလားဥထင်ကျော်နှင့်တွေ့ပြီးသည့်နောက်ပိုင်းမှာလဲအမေပြန်လဲတိတ်ဆိတ်ငြိမ်သက်သွားပြန်သည်တနေရာကပြန်လာလင်အမေသည်သူ့ခန်းထဲမှာတကူရဲအနားယူနေသည်ကညာတော်သည်အမေဝေဒနာကကျမစီတို့ကုဆက်ကဥထင်ကျော်သည်ဘလိုလူလဲဆိုတာကိုကျမစူးစမ်းမိပြန်သည်ဥထင်ကျော်ကဂုံသေးရှိအတိုင်ဝန်းကသက်စင်းပေါက်ခွာလာသူအရာရှိတယောက်သူ့ဇနီးကလည်းဒိတ်ဒိတ်ကျဲချမ်းသာသူမိန်းမတယောက်ဆိုတာကျမသိရသည်ဥထင်ကျော်သည်အမေကိုတာမန်အစိုးရလေးတယောက်မို့ပြစ်ခွာခဲ့လေသလားသို့သောကျမဆက်ပြီးစူးစမ်းတော့ဥထင်ကျော်ကဂီတကိုအလွန်ဝါသနာထုံသူချစ်တဲ့သူတယောက်ဖြစ်မှန်းသိရပြန်သည်အရင်တခါအဲ့ခံပွဲမှာတွေ့ရတဲ့ဥထင်ကျော်ဆိုတဲ့လူကြီးကဂီတကိုတော်တော်ဝါသနာပါတယ်ဒါကြောင့်သူ့ဌာနဂီတပွဲလုပ်ပေးရထင်နေတော့မိမိကျမကမိမိနဲ့မျက်နှာချင်းဆိုင်ရသည့်တနေ့စကားဆမိလေတော့မိမိကကျမကိုစူးစမ်းသလိုကြည့်နေသည်သမီးကဘလို့လို့သိလဲသမီးတငယ်ချင်းတယောက်ကသူ့ရုံးမှာအလုပ်လုပ်တယ်မိမိရဲ့သူ့မိန်းမကတော်တော်ချမ်းသာတယ်နော်ဒီလူကြီးဂုံမတ်တယ်ထင်ပါရဲ့ကျမအမေခံစားချက်ကိုသိချင်း၍နှိုက်ထုတ်မင်းမြန်နေသည်ကိုအမေကလည်းသိပုံရပါသည်သူကဂုံမမတ်ပါဘူးသမီးရဲ့အမေကအေးဆေးစွာပြော၏မိမိနဲ့တော်တော်ခင်တာပဲနော်ငငယ်ကအကြောင်းလေးပဲလားအမေမျက်လုံးများဒီရင်ကတော့ပြန်လေတောက်ပလာတော့သည်ဆိုပါတော့လေလက်ဘရန်မာနေတော့ကတရက်ကွက်ထဲနေခဲ့တာမိမိတို့ဝါသနာတူတို့ចောင်းကပွဲတွေမှာတော့အတူဆိုကြတီးကြသေးတာမြင့်မြင့်နဲ့လည်းခင်ကြပါလေမြင့်မြင့်ဆိုတာဘယ်သူလဲရင်သူ့မိန်းမလေဩမိမိကကိုဝါသနာပါတယ်ဆိုတာဖြစ်အောင်လုပ်ရမှအစိုးရဖြစ်ချင်လို့ရန်ကုန်ကဦးလေးစီလာဂီတပညာကိုစီးပူးပြီးဂီတလောကနဲ့နီးစပ်အောင်ကြိုးစားခဲ့တာသမီးအဖေကလည်းဦးလေးနဲ့ခင်တော့ကူညီပါတယ်အမေကအဖေအကောင်းကိုပြောစင်မှာထူးခြားသောခံစားချက်ရှိသည်ဟုကျမမထင်မီအဖေနဲ့ပတ်သက်ရင်အမေနှလုံးသားကအမြဲအေးဆက်နေလျော့သလားဒါနဲ့ဥထင်ကျော်ကမြင့်မြင့်ကြီးကိုရောယူရောလားကျမစိတ်ဝင်စားစွာမေးမြန်းတော့အမေကမချီပြုံးပြုံးသည်သူကလူအေးမဟုတ်လားအမေကသူ့ကိုအားကိုးနေလို့တော့ဘယ်တော့မှအဆိုတော်ဖြစ်မှာမဟုတ်ဘူးလို့ထင်တယ်။သူကရန်ကုန်မှာတောင်းလာတက်တော့အမေစီအမြဲလာပါတယ်။မိမိကဂီတနဲ့အလုပ်ရှုပ်နေတော့သူစိတ်ပြတ်သွားပုံရတယ်။နောက်မိမိကြီးတို့မိဘတွေနဲ့သူ့မိဘတွေဟာတော်တော်ခင်ကြတာ။မိမိကြီးတို့အဖေဆက်လေးမောက်ပြီးဆုံးတော့သူတို့အာသာမိအားကိုးရမယ့်ဖြစ်နေရဆိုပြီးမိမိကြီးအမေကသူ့နဲ့ပေးစားဖို့စီစဉ်နေတယ်။မိမိကိုလာပြောသေးတယ်သူမိမိကြီးကိုမလိုချင်ဘူးတဲ့ဒါပေမဲ့အဲ့ဒီအချိန်မှာမိမိကသမီးဖေကိုလက်ထက်မဲလို့ဂရိပေးပြီးနေပြီသူနေ့ကအမေသည်သူ့နှလုံးသားရေးရာကိစ္စကိုအရှိလျားဆုံးပြောပြခဲ့ခြင်းသာဖြစ်ပါသည်နောက်ဆုံးတော့မိကုံးတစ်ခုကိုသာကျမမိမိသည်ဥထင်ကျော်ဟာကိုစောငိမ့်တဲ့ချင်းတွေကြိုက်တယ်ထင်တယ်နော်အမေဘာမှမဖြေပါအမေကအဖေကိုဘာကြောင့်လက်ထက်ဖို့ဂရီပေးပြီးဖြစ်နေရတာလဲကျမတွေးနေမိသည်ထူးခြားသည်ကတော့အမေသည်ဥထင်ကျော်နှင့်ရန်ကုန်တမြို့ရင်းမှာရှိနေကြပါရဲ့ဘယ်တော့မှစုံစည်းဖို့မကြိုးစားခဲ့ခြင်းပဲဖြစ်၏သူတို့နှစ်ဦးတွေ့ဆုံခဲ့သောဂီတပွဲလေးကိုဥထင်ကျော်ကတမင်ဖန်တီးခဲ့လေသလားတော့မပြောနိုင်ပါအမေကတော့သူ့ဘဝမှာအမားတံကိုသူ့ဘာသာကျိတ်မိတ်ခံစားနေပုံရပါသည်အမေကသူ့ဘဝမှာသူဖြစ်ချင်သောအမှုပညာရှင်တယောက်ဖြစ်ရေးအတွက်အချစ်ကိုစည်းရေးခဲ့သည်ဟုထင်သည်ဒီအတွက်အမေကတတတာနောင်တရကဆွေးမြေ့နေလေသလား
ကျမဝေးရပြီးအလုံးလုံးတော့အမေကပဲကိုမောင်နဲ့လက်ထပ်ဖို့တိုက်တော်မာသည်သမီးတကယ်ချင်းရင်လက်ထပ်လိုက်ပါကွယ်ဟုခွင့်ပေးသည်ကျမဘဝမှာတော့ဒီချစ်သူတယောက်သာတွေ့ခဲ့၍အမေလိုအရွေးမှားတာမျိုးတော့ဖြစ်မည်မထင်ပေအမေခံစားရသောအချစ်ဝေနာမျိုးကိုလည်းကျမမခံစားလိုပါအချစ်နဲ့ပတ်သက်ရင်ကျမတွင်ထူးထွေးစံပြသောခံစားချက်မရှိပါဘူးအမေဝေဒနာကိုသာကျမဝေဒနာတည့်ရလို့အမြင်မျှဝေခံစားနေရတာပါဖြစ်နိုင်ရင်အမေကိုဒီဘဝမှာသူ့ချစ်သူနဲ့သူပေါင်းရစေချင်ပါသည်ဦးထင်ကျော်တို့ဤအိမ်တော်ကြီးကတော့မိတို့မိဘုံရှိသည်မသိသို့တော့ဥထင်ကျော်ကလည်းအမေကိုတီးခြားတွေ့ဆုံမှုမကြိုးစားခင်သူတို့နှစ်ယောက်သည်မိမိတို့အိမ်တော်ကြီးကိုအလွန်ပင်စည်းကမ်းတကျထိမ့်သိမ့်တတ်သူများပါလားလို့ကျမနားလည်လာမိသည်ကျမတို့လက်ထပ်ပြီးသည့်အခါအမေကတီးခြားနေစေပါသည်ကျမကမိတယောက်ထဲထားခဲ့ရမှစိတ်မချ၍ခွဲနေဖို့ပြောတော်လဲအမေကခေါင်းမာစွာပင်ငင်းဆန်ပါသည်ကျမတို့ကိုခံခံနာနာလက်မထက်စီပဲတီးကြနေတိုင်းမို့အိမ်ခန်းတခန်းကိုသာလက်ခွဲခဲ့သည်အမေဘက်ကရောအဖေဘက်ကဆွေမျိုးရင်းချနဲလာသဖြင့်အမေကိုကူညီဆောက်ရှောက်ဖို့မိမတူကိုကျမရအောင်ရှာပေးရသည်ကျမမိသည့်အခါမှစိတ်ဖြောင့်မနေနိုင်ပဲအမေစီကိုအားတိုင်းပြီးသွားမိသည်အမေသည်အသက်အရွယ်အရဂီတအလုပ်ကိုလျှော့ပြီးအိမ်မှာတယောက်တည်းတရားဓမ္မဘက်အာယုံပြောင်းစားပြူလေသည်မိတို့ပင်ဖြစ်စေအမေနှလုံးသားကတော့မှုပြိုစေအမေသည်အချစ်အတွက်အသက်ရှင်စေဟုကျမယုံကြည်သည်သို့သောလောကကြီးကကျမဖြစ်စေခြင်းသလိုမဖြစ်ခဲ့မမျှော်လင့်ကောင်းသောအရာကိုကျမမျှော်လင့်ခဲ့မိတော်လဲကျမလုံးဝမမျှော်လင့်သောအရာကသာဖြစ်ပေါ်လာခဲ့သည်ကျမနာရေးကြောညာတစ်ပုဒ်ကိုဖတ်မိပြီးရုတ်တရက်အတန်ထွက်အော်ဝမ်းနေလိုက်မိစဉ်ကိုမောင်ဒီပင်ကျမကိုနားမလဲနိုင်သလိုကြည်နေ၏ကျမကအမေစီအမြန်ဆုံးပြေးလွှားသွားရောက်ခဲ့ပါသည်ဒီအချိန်မှာတော့အမေကိုကျမအားပေးဖို့လိုသည်ဟုထင်မိသည်ကျမအမေအိမ်ကိုရောက်သွားချိန်မှာတအိမ်လုံးတိတ်ဆိတ်ငြိမ်သက်နေ၍ကျမစိုးရိမ်ထိတ်လန့်မိသည်အမေအဖော်ဖြစ်သူအတော်ကြီးကအမေအိမ်ထဲမှာရှိကြောင်းစောစောကပဲအိတ်ခမ်းထဲဝင်သွားကြောင်းပြောပြမှကျမစိတ်အေးသွားသည်အမေသည်အခန်းတကားကိုချက်ချ၍ပိတ်ထားလိမ့်သည်ကျမကတကားကိုဖောက်ဖွာထုတ်ပြီးအမေကိုခေါ်တော့အမေတကားဝစီဖြေးလေးစွာလျှောက်လာနေတဲ့ကိုကြားရသည်တကားဝရင်ပေါ်လာသောအမေမျက်နှာမှာတသက်တာမေ့ရစရာမရှိအဖေဆုံးစင်ကတည်ငြိမ်အေးဆေးစွာနေနိုင်ခဲ့သောအမေအခုတော့နှစ်ပေါင်းများစွာအိုမင်းရင့်ရောကမျော်လင့်ချက်ရောင်ကြီးတို့စိတ်သုံးကုန်ခန်းပြီးဘဝတစ်ခုလုံးနွမ်းလျှကြွေကြသွားသောခံစားမှုများကအမေမျက်နှာမှာထင်ဟပ်နေကြပါသည်ဝင်လေသမီးအမေကအေးဆေးစွာပင်ပြောပါသည်မိမေကျမအမေကိုနှစ်သိမ့်အားပေးစရာစကားလုံးရှာမတွေ့အမေကိုနားလည်နိုင်သူသည်တလောကလုံးမှာကျမတယောက်ထဲသာရှိသည်ဒါကိုအမေနားလေပါလိမ့်မည်အမေကရင်ဘေးကစပွဲပေါ်မှာသတင်းစာတစောင်တင်ရသားတွေ့ရသည်ပြီးတော့အမေသည်နတ်မောင်သောလုံကြီးကိုဝတ်ထားလေသည်တကားကျမအမေလက်များကိုစုံနေပေးနေမိသည်မိမိတယောက်တည်းမနေပါနဲ့မိမိရဲ့သမီးလာနေရမလားယင်အမေကရင့်ကျက်စွာပြုံးသည်မလိုပါဘူးသမီးရဲ့မိမိနေတတ်ပါလေကျမသည်အမေအတွက်နောက်ဆန်းတင်းစွာဖြင့်ပြန်လာခဲ့ရလေသည်အမေကတော့ရခင်ကလိုပင်အေးစေးတည်ငြိမ်စွာဆက်လက်ရည်တည်စေပင်ဖြစ်ပါ၏အမေမျက်လုံးများဖြော့တော့အားနည်းနေလေသည်အမေသည်သူ့ယောဂဝေဒနာအတွက်၎င်းသူ့ဘဝအတွက်၎င်းဘာကိုမှပူပန်တော့ကဖြစ်တော့ဟန်မရှိရောပါအမေ၏အောင်မြင်နေသောအမှုပညာရှင်ဘဝမှာအရာရာကိုရခဲ့ပြီးပြီမို့ပြီးပြည့်စုံတကဲ့သို့ပင်ဖြစ်နေသည်သို့သောအမေသည်သူအမြန်နှုံးဆုံးသောအရာတစ်ခုကိုဘဝနှင့်ရင်း၍စွန့်လွတ်ခဲ့ရသည်ကိုကျမတယောက်သာသိရှိနားလည်ပါသည်အမေသည်သူဘဝ၏နောက်ဆုံးနေ့ရက်များကိုအေးစေးတည်ငြိမ်စွာပင်ရင်ဆိုင်သွားပါသည်
အမေကွယ်လွန်ရသည့်အရွယ်သည်ဘဝတက်တန်းနှင့်ရှင်လင်းစောနေပါသေးသည်သို့သောအမေကတော့မျောလင်းချက်ရောင်ကြီးတွေကင်းမဲ့သည့်ဘဝမှာဆက်လက်ရက်ဒီရန်အင်အားလျော့ပါသွားလိမ့်ပြီလားမသိပါအရင်ကတော့အမေ၏မသိစိတ်ကတစုံတစ်ခုသောအင်အားတစ်ရက်ကိုမိတွဲနေပါလိမ့်မည်ဒါကိုကျမပို့ပြီးသေချာစွာသိရသည်မှာအမေထားရသောဒိုင်အရီလေးကတက်သေးခံနေသောကြောင့်ဖြစ်ပါသည်နှွဲကိုခွင့်လွှတ်ပါမောင်ရဲ့နှွဲအဖြစ်ခြေဆုံးအရာဟာအောင်မြင်တဲ့အမှုပညာရှင်တယောက်ဘဝပါဒီအတွက်နှွဲဘာပဲဖြစ်ဖြစ်စွန့်စားဖို့ဆုံးဖြတ်ထားတယ်အမေရေးထားသည့်စာမျက်နှာများကသူ့အမှုပညာနှင့်ပတ်သက်သောခံစားချက်လေးတွေကြိုးပမ်းမှုလေးတွေပါပါဝင်ပတ်သက်နေပါသည်ကျမကတော့အမေ၏အချစ်နှင့်ပတ်သက်သောစာမျက်နှာများကိုသာဖွေရှာဖတ်နေမိပါသည်နှွေကတော့အောင်မြင်တဲ့အမှုပညာတယောက်ဘဝတက်ဘာကိုမှမမတ်မောနိုင်ပါဘူးနှွေကြောင်းဆက်မတတ်တော့ဘူးအမေ၏ဗီဒပညာဘက်မှလိလာစီးပူးကြရသောဘဝအတွေ့အကြုံများကိုကြော်လွှားဖတ်လာခဲ့သည်ညီညီမောင်ကိုချစ်နေတာနှွေသိပါတယ်သူဟာမောင်အတွက်အသင့်တော်ဆုံးမိန်းမတယောက်ပဲအမေသည်မိမိနှင့်ပတ်သက်၍ဒီလောက်ပဲရေးထားသည်နောက်ပိုင်းမှာတော့အမေလက်ထပ်ပြီးဥထင်ကျော်ကိုတွေ့ဖို့မကြိုးစားခဲ့သည်မှာမိမိရင်ကြောင့်ဆိုတာကျမနားလည်လာသည်အမေသည်လူမှုစည်းကမ်းကိုမဖောက်ဖျက်မိအောင်ထိန်းသိမ်းခဲ့တော်လဲဥထင်ကျော်ကိုတဖြည်းဖြည်းဖြင့်ပို၍ဆွဲလန်းခဲ့သည်မှာသိသာပါသည်အမေသည်သူပြောခဲ့သလိုပင်ငယ်စဉ်ကသူပါကိုတကယ်လိုချင်တယ်ဆိုတာမသိခဲ့လေရော့သလားအမေဆွဲလန်းမှုများကိုဒိုင်အရီစာမျက်နှာပေါ်မှာမမြင်ရတော့လဲဥထင်ကျော်နှင့်ပတ်သက်သမျှသတင်းတိုးထွားလေးများကိုဂယုတစိုက်သိသိထားသည်ကိုတွေ့ရလေသည်ဥထင်ကျော်လက်ထက်သည့်သတင်းနိုင်ငံခြားသွားသည့်သတင်းတာဦးလေးမွေးသည့်သတင်းဥထင်ကျော်ဖခင်ဆုံးသည့်သတင်းဥထွန်ကျော်၏ဌာနဆိုင်ရာစည်းဝေးတစ်ခုမှာစကားပြောနေသည့်သတင်းတပ်ပေါ်နောက်ဆုံးဥထင်ကျော်ကွယ်လွန်သည့်သတင်းစာအထိသတင်းစာဖြတ်ပိုင်းလေးတွေကိုဒိုင်အရီမှာကတ်ထားလိသည်အမေ၏အချစ်စာမျက်နှာများမှစာကြောင်းလေးတစ်ကြောင်းကတော့ကျမအသေးကိုအထူးကြိုက်ဆုံးဖြစ်ခဲ့ပြီးအမေ၏ဘဝတစ်လျှောက်လုံးယူကျုံမရဖြစ်နေခဲ့ရမှုကိုလည်းကျမနားလည်သဘောပေါက်ခဲ့ရပါသည်အမေကထိုစာမျက်နှာပေါ်မှာတစ်ကြောင်းနေသောစာတန်းလေးကိုမှင်နှက်ဖြင့်ထင်ရှားစွာရေးခဲ့ပါသည်ပွင့်ဦးရွေခဲ့ပြီးမောင်ရဲတဲ့အမေနဲ့ပတ်သက်သောနာရီသတင်းတွေစာဆောင်တွေမဂဇင်းတိုင်းမှာအမေအကြောင်းအမေဓာတ်ပုံတွေကိုဝေဆောင်အောင်ပါလာခဲ့လည်သည်ကျမကထိုဓာတ်ပုံတွေကိုကြည့်ပြီးအမေလိုချင်သောအောင်မြင်သည့်အမှုပညာရှင်တယောက်ဘဝဆိုတာဒါရီပဲလားဟုတွေးနေမိသည်ဒါရီအတွက်အမေပေးဆက်ခဲ့ရသည်ကအမေအချစ်ပဲဖြစ်သည်ဒါကိုအမေကိုချစ်သောပရိသတ်ကသိပါလေစားကျမကသတင်းတပ်ပေါ်အများအပြားတွေကအမေနာရီသတင်းကလေးတစ်ပုဒ်ကိုသာဖြတ်ယူပြီးအမေ၏ဒါရီနောက်ဆုံးစာမျက်နှာမှာကပ်ပြီးလိုက်ပါသည်အားလုံးကိုနားဆင်ပြီးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်